မန္တလေးတိုင်းရမဲသိမ်းမြို့နယ်ကရေကြီးမြေပြိုမှုတံခံရတဲ့တပြေပင်ကျေးရွာမှာစက်တင်ဘာလ15ရက်နေ့အထိရုပ်အလောင်း30ကျော်တွေ့ရှိထားပြီးရွာခံအများအပြားပျောက်ဆုံးနေရလို့ပရိုက်တာအဖွဲ့တွေစီကနေသိရပါဗျ။တပြေပင်တရွာလုံးကမြေအောက်ရောက်သွားတာဖြစ်တဲ့အတွက်တေဆုံးသူအရေအတွက်ကိုအတိအကျမသိရသေးပဲဓာတ်ပုံတွေတစ်ပင်ကြားတွေနဲ့အစာအုပ်အပြက်တွေကြားကနေအလောင်း30ကျော်ကိုရှာဖွေတွေ့ရှိထားပြီးရေဘေးရှောင်နေတဲ့ရွာခန့်တွေရဲ့ပြောစကားအရပျောက်ဆုံးသူအရေအတွက်များတယ်လို့ကုညီကယ်ဆယ်ပေးနေတဲ့ပရိဒါအဖွဲ့ဝင်တယောက်က DVB ကိုပြောပါရယ်ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့နဲ့12ရက်နေ့တွေမှာမိုးသည်ထန်စွာရွာသွန်းခဲ့တဲ့အတွက်ရမဲသိမ်းမြို့နယ်တွေကကျေးရွာအများအပြားတောင်ကျချောင်းရီတိုက်ဆောက်သွားပြီးတပြေပင်ကျေးရွာအပါအဝင်တောင်ပေါ်ကျေးရွာတွေဖြစ်ကြတယ်အရှိပင်ကျေးရွာငါးတဲစုကျေးရွာဝါဖြူတောင်အထက်ကျေးရွာဝါဖြူတောင်အောက်ကျေးရွာချောင်းဖြားကျေးရွာကြတော့ကြေးရွာနဲ့ကန်တာအေးကြေးရွာတွေဟာတောင်ကြရေကြောင့်ရွာလုံးကျွတ်မြေဖုံးလွှမ်းသွားပြီးမြေအောက်နစ်မြုပ်သွားတယ်လို့ဆိုပါရယ်။ရမဲသိမ်းမြို့နယ်တွေကရေဘေးသိမ်းဒေသခံပြည်သူတွေဟာဘေးလွတ်တဲ့နီးစပ်တဲ့နေရာတွေမှာယာယီရွှေ့ပြောင်းနေထိုင်နေကြရပြီးတောက်သုံးရေအဝတ်အထည်အစားအစာနဲ့စေဝါးတွေအပြင်အရေးပေါ်အကူအညီတွေလည်းလိုအပ်နေတယ်လို့သိရပါရှင်။